မင်္ဂလာပါရှင်။ TVB ရဲ့သတင်းစာဖတ်တဲ့အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျွန်မကတော့ဒီအစီအစဉ်ကိုတင်ဆက်ပေးသွားမယ့်အမီလီချမ်းပါ။ကျွန်မခိုင်ပဲနူပါရှင်။ဟုတ်ကဲ့ပါ။ဒီနေ့သတင်းစာတွေကလည်းအများကြီးရောက်လာပြီနော်။ဟောလာပြီဆိုတော့ဒီနေ့ဒီတင်ထားတယ်ပေါ့နော်။ဒီဇူရသတင်းတွေရောဒီပုဂ္ဂလိကသတင်းတွေကကောင်းစီလေးတွေတစ်ချက်ဖတ်ပြပေးပါနော်။ဟုတ်ကဲ့။ပထမဆုံးအနေနဲ့ပေါ့နော်ဒီ The Voice မှာတင်ထားတဲ့ကောင်းစီလေးကနေစပြီးဖတ်ပြချင်ပါတယ်။ဒေါ်အောင်ဆန်းစုကြည်နဲ့တဲ့ဗိုလ်ချုပ်မူမင်းအောင်လိုင်းယနေ့တွေ့ဆုံပြီဆိုတဲ့သတင်းလေးပါ။ဒါကတော့သူတို့မနေ့ကပေါ့နော်24ရက်နေ့ဇန်နဝါရီ24ရက်နေ့မှာပြုလုပ်တဲ့ဒီတက်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူမင်းအောင်လိုင်းနဲ့သတင်းစာနယ်ဇင်းသတင်းမီဒီယာကောင်စီတို့တွေ့ဆုံစင်မှာသူပြောဆိုခဲ့တယ်ပေါ့နော်။နောက်တစ်ခုကဒီစံတော်ချိန်ကသတင်းလေးပါ။ငင်းကြီးရရှိရေးကိုတဲ့အစိုးရတင်းနဲ့ပူပေါင်းဆောင်ရွက်ပြီးသတင်းမီဒီယာကောင်စီတင်းနဲ့တဲ့ဗိုလ်ချုပ်မူမင်းအောင်လိုင်းတွေ့ဆုံနဲ့ဒါမနေ့ကသူတို့ဇန်နဝါရီ24ရက်နေ့ကတွေ့ဆုံခဲ့တာပေါ့နော်။ဟုတ်ပါတယ်။ဒါဒုတိယချိန်လို့လည်းပြောလို့ရမယ်ပေါ့နော်။အမဒီကောင်နဲ့ဒီသတင်းမီဒီယာကောင်စီနဲ့ဒီတက်နဲ့တွေ့တာကတော့အရှေ့ကသတင်းမီဒီယာကောင်စီအရင်အဟောင်းနဲ့ထပ်မှာတစ်ချိန်တွေ့ခဲ့တယ်။အခုကတော့သတင်းမီဒီယာကောင်စီအစ်စ်ပြန်လည်းဖွဲ့စည်းပြီးနောက်မှာဒါကတော့ပထမဆုံးအချိန်တွေ့ဆုံတာဖြစ်ပါရဲ့ရှင်။ဟုတ်ပါတယ်။နောက်ထပ်တစ်ခုကဒီပြည်မြန်မာမှာပေါ့နော်ဒါမနေ့ကဖြစ်သွားတဲ့ကိစ္စလေးပါရှင်။ဒါကတော့ဒီမယန်းကုန်းဝိတုတရုံဓမ္မပိမံကျောင်းတိုက်အတွင်းနဲ့မြေပြိုမှုဖြစ်ပွားခဲ့ရမှ၃ဦးသေဆုံးဆိုတဲ့သတင်းလေးပါ။ဟုတ်ပါတယ်။ဟုတ်ကဲ့။ဒါကတော့မနေ့ကဒီမယန်းကုန်းမှာမြေပြိုမှုဖြစ်ပွားတယ်ဆိုပြီးတော့နော်ဒီအလုံးကြာမှာဒီဟိုလိတချို့ချို့ဖြစ်သွားတာပါ။သူတို့ဒီကဖြစ်တာကတော့နော်ဒီအစာဦးစောင့်နေတဲ့အတော်တွေမှာပေါ့နော်သူတို့ဒီကျွင်းနဲ့ကြီးတူးထားပြီးတော့ဒီကအဲ့ရမြေစာပုံတွေပြုတ်ကြပြီးတော့ပြည်ရဲ့လို့လည်းတချို့ပြောဆိုနေရရရှိပါရဲ့ရှင်။ဒါတော့ဒီနေ့တင်ထားတဲ့သတင်းလေးရဲ့ခေါင်းစဉ်လေးတွေပေါ့နော်။အခုကတော့အိဒါအပေါ်လေးကိုဖတ်ပြချင်ပါတယ်။ The Voice ကအိဒါအပေါ်ပါ။အပြောနဲ့အလုပ်ဆိုပြီးတော့ပြောဆိုထားပါတယ်။ဒါကတော့သူကဒီသူကြီးညွန်းတဲ့သဘောကတော့ဒီအခုအသက်တက်လာမဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့အစိုးရအဖွဲ့ကိုကြီးညွန်းတာဖြစ်ပါတယ်။အစိုးရအသစ်ဖြစ်တဲ့တာဝန်ယူရဲ့အချိန်ကြီးကပ်လာတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအနေနဲ့အခုအချိန်ကတဲ့ဒုတိယသမ္မတလောင်းပြည့်အဆိုပြုမဲ့သူတွေအပါအဝင်ပေါ့နော်အစိုးရအဖွဲ့ဝင်ဝင်ကြီးတွေစီရင်ကိုမထုတ်ပြန်နိုင်သေးပေမဲ့တဲ့အမျိုးသားပြန်လည်တင့်မြတ်ရေးကိုလက်ကင်ပြုမယ်လို့ပြောဆိုထားတဲ့အတွက်ပြည်သူတွေအနေနဲ့တော့ဒီစိုးရိမ်ပူပန်မှုတိတ်မရှိဘူးဆိုပြီးတော့ဒါပထမဆုံးအနေနဲ့ပြောဆိုထားပါတယ်ဒီသမ္မတလောင်းဒုတိယသမ္မတလောင်းဘယ်သူဖြစ်မယ်ဘာဖြစ်မလဲဆိုတာကိုတော့ထုတ်ပြန်ခြင်းမရှိဘူးပေါ့နော်ဝင်ကြီးအဖွဲ့စီရင်တွေကိုထုတ်ပြန်ခြင်းမရှိပေမဲ့သူပြောဆိုထားတဲ့အတိုင်းအမျိုးသားပြန်လည်တင့်မြတ်ရေးကိုသွားမယ်လို့ကြုံကြည်ရတဲ့ပြည်သူတွေဘက်ကတော့စိုးရိမ်ပူပန်မှုတိတ်မရှိပါဘူးတဲ့ဆိုပြီးဒါကိုပြောဆိုထားတာပါ။ရခိုင်အစိုးရအဆက်ဆက်နဲ့မတူတဲ့ပြည်သူလူထုကအိမ်မြလောက်တခဲနဲ့ထောက်ခံအားပေးနားလဲခွင့်လွှတ်မှုနဲ့တဲ့ရှည်ရင်းစွဲအနေထားတဲ့ပို၍အထင်ကြီးမှုရရှိထားခြင်းကတော့တဲ့အာဇာနည်ကောင်းဆောင်ကြီးပူကျော်အောင်ဆန်းသမီးဒေါ်အောင်ဆန်းစုကြည်အပေါ်လေးစားအားကိုယုံကြည်ချစ်ခင်တဲ့စေကြောက်ဆိုရင်မမားနိုင်ပါဘူးတဲ့ဒါလည်းအမှန်ကန်ပါပဲနော်ဒီမှာဆိုပြောပါတယ်ဘာဖြစ်လို့ရခင်အစိုးရကတဲ့အဲ့လောက်ဖြစ်လာလဲဆိုတာပေါ့နော်ရခင်အစိုးရကနီးလဲမျိုးစုံနဲ့ဆူဆူဝါးဝါတဲ့ဖိနှိပ်ကန့်သက်ချုပ်ချယ်မှုတွေကိုဆယ်စုနှစ်တစ်ခုပေါ့နော်ဆယ်စုနှစ်နှစ်ခုခန့်ခါးစည်းခံခဲ့ရတဲ့ပါတီနဲ့တဲ့ပါတီခေါင်းဆောင်တွေပေါ်မှာဂယုဏစိတ်စာနာစိတ်တဲ့နယ်ပေါ့နော်အရာရာနားလဲခွင့်လွှတ်ပြီးတော့ပြည်သူလူထုကကြည်ပေးခဲ့တယ်ဆိုတာကိုလည်းဒီမှာရေးထားတယ်ရခိုင်အစိုးရလက်ထက်ကလုပ်ရမှန်သမျှကတဲ့ဥပဒေနဲ့အညီဆောင်ရွက်ခြင်းဖြစ်ပြီးတော့ညီမျိုးစုံနဲ့မှန်ကန်ကြောင်းတစ်ဖက်ပိတ်ပြောဆိုပြီးတော့ဆိုရပေါ်ဝေဖန်သူတွေနဲ့ပြည်သူတွေကသာမှားယွင်းနေရဆိုပြီးပြည်သူဗန္နာနဲ့ရက်တီနေတဲ့နိုင်ငံပိုင်အစိုးရအပေါ်သတင်းစာတွေမီဒီယာတွေကနေတဆင့်မိကုန်းနေပြောကြားရရှိရဲ့ပြောရေးဆိုရေးရှိသူတွေကရှင်းလင်းပြီးတော့တစ်ဖက်သက်သတင်းထုတ်ပြန်တာတွေရှိခဲ့တဲ့အတွက်ဒါတွေကတစ်ထက်တည်းကျနေရပေါ့နော်အဲဒါဆိုလည်းပြောဆိုထားတယ်အခုလက်ရှိ NLD ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရဖွဲ့တဲ့အခါမှာကြုံတွေ့ရမယ့်အခက်အခဲတစ်ခုကပါလဲဆိုတော့ဒီမှာပြောထားပါတယ်။အခုလက်ရှိမှာတော့ရခိုင်ပြည်နယ်နဲ့ကယားပြည်နယ်ဖက်မှာပေါ့နော်။သူတို့ပြည်သူတွေကဒီဝင်းကြီးချုပ်ပေါ့နော်ရခိုင်ပြည်နယ်ကိုလည်းသူရခိုင်ဝင်းကြီးချုပ်ကိုပဲခန့်ကျင်တယ်။ကယားပြည်နယ်အတွက်လည်းသူတို့ကယားဝင်းကြီးချုပ်ကိုပဲခန့်ကျင်တယ်သူတို့ပါတီရဲ့ပေါ့နော်။ဒါပေမဲ့မြန်မာဟို NLD ဘက်ကတော့ဘာမှအကြောင်းပြန်လာတာတွေမရှိသေးဘူးပေါ့နော်။အဲ့ဒီဘက်ကတော့သူ့ပါတီကအနိုင်ရတဲ့သူကိုပဲသူ့အနေနဲ့ခန့်ကျင်တဲ့သဘောထားတော့ရှိပါတယ်ဒီလိုကိစ္စတွေကိုညှိရမယ်ဆိုလို့ရှိရင်တဲ့တိုင်းသားတွေပါဝင်ခွင့်ပေးရင်တောင်းဆိုမှုအပေါ်တဲ့ပါတီကိုထောက်ခံသူတွေနဲ့ပါတီဘက်ကရက်ခံပေးမဲ့မှတ်ချက်တွေကတဲ့ပါတီနဲ့ဒေသခံတိုင်းသားတွေကြားနားလည်မှုလွဲသွားစေနိုင်တဲ့အသုံးနှုန်းတွေဆွဆွဲချက်တွေတပွဲဖြစ်နေတာကိုတဲ့ဝန်ထဲစာတွေ့မြင်ရပါတယ်ဆိုပြီးတော့လည်းပြောဆိုထားပါတယ်ဒီပြည်နယ်နှစ်ခုရဲ့အခြေခံခွင့်ရေးနဲ့ပတ်သက်ပြီးတော့သူတို့တောင်းဆိုထားတယ်ပေါ့နော်ဒီပြည်နယ်အစိုးရကိုသူတို့ပါတီကလူတွေဖြတ်ပွဲတောင်းဆိုထားတာနဲ့ပတ်သက်ပြီးတော့ဒီ NLD ပါတီဘက်ကအေးဆက်ဆက်တုံ့ပြန်နေတာလည်းဒါမကောင်းတဲ့အရေးလက္ခဏာဖြစ်ပါတယ်ဆိုပြီးတော့ပြောဆိုထားတယ်အဲ့လိုမျိုးအေးဆက်ဆက်တုံ့ပြန်မှုကတဲ့ဒီပါတီအချင်းချင်းကြားမှာတန်းတူညီတူပေါ့နော်သဘောထားအတိမတ်ပြမှုရှိပါရဲ့လားဆိုပြီးတော့လည်းဒီမှာပြောဆိုထားတာဖြစ်ပါတယ်
ဒီမှာနောက်ဆုံးတစ်ပိုက်မှာတော့ရခိုင်နဲ့ကယားတို့ရဲ့ကြိုးចောင်းကြပြီးဖြစ်သည့်ဖြစ်ထိုက်တဲ့တောင်းဆိုမှုအပေါ်တဲ့ရခိုင်ငါးနှစ်သက်တမ်းကာလစက်ခိုင်ရေးပါတီအနိုင်ရစဉ်ကတောင်းဆိုခဲ့ခြင်းတော့မရှိဘူး NLD ပါတီအနိုင်ရရှိတဲ့အခါမှာတောင်းဆိုကြတာကတဲ့တမင်သက်ရှူသွေးခွဲလိုတဲ့ရွေချက်ရှိရလို့ဆိုတဲ့တုံ့ပြန်မှုမျိုးပါတဲ့အမျိုးသားပြန်လည်တင့်မြက်ရေးခေါင်းစဉ်နဲ့ချောင်ချောင်ကြီးစန့်ကျင်သွားတဲ့သဘောတက်ရောက်ပါတယ်ဆိုပြီးတော့ဒါကိုစင်ကျင်သတိပြုဖို့အကြံပြုတိုက်တော်မာတယ်ဆိုပြီး The Voice ရဲ့ Editor ကတော့အေဒါအဘော်နေနဲ့ရေးသားတာဖြစ်ပါတယ်အခုချိန်ကဟုတ်အကုန်လုံးပေါ့နော်သုံးနှုန်းနေရာစာစင်ကျင်ပြောဆိုရမယ့်ချိန်ဖြစ်နေရပါတော့ဟုတ်ပါတယ်ဒီ NLD ဘက်ကတချို့အခု interview တော်တော်များများမှာအသုံးနှုန်းလေးရနည်းနည်းဟိုကြမ်းတမ်းတဲ့အသုံးနှုန်းလေးရှိရတော့ဝေဖန်မှုတွေကတော့အရင်မြင်နေတာဖြစ်ပါတယ်ဒီပြည်နယ်ဝန်ကြီးချုပ်ခန့်အပ်တဲ့ကိစ္စကိုလည်း NLD ကဘလို့မှန်မှန်ကန်ကန်လုပ်နိုင်မလဲဆိုတာတစ်ချက်ပြန်ကြည့်ရမှာပါဒီကိစ္စကအမျိုးသားပြန်လည်တင့်မြက်ရေးနဲ့လည်းတိုက်ရိုက်သက်ဆိုင်နေတဲ့ကိစ္စတစ်ခုဖြစ်ပါရဲ့ရှင်ကဲညီမဒီ The Voice ကသတင်းတစ်ခုဖတ်ပြချင်တာပေါ့နော်ဟုတ်ဒါကတော့အရင်တော့ဖြစ်ခဲ့တဲ့ Ebola တို့ပါဘူးယောဂဘုံနဲ့သက်ဆိုင်တဲ့သတင်းလေးပါပဲရှင်ဒီမှာသူပြောထားတာဒီမျက်နှာဖုံးမှာပါပဲဇီကာယောဂဘုံနဲ့ပတ်သက်ပြီးရောနိုင်ငံသားဧည့်သည်များကိုရန်ကုန်လေစစ်တွင်နဲ့စနစ်တကျစစ်ဆေးဖို့ဆိုတဲ့သတင်းလေးပါနိုင်ငံအနှံ့မှာယောဂဘိုးထောင်လိုင်းတဲ့ကာကွယ်တားဆီးလုပ်ငန်းတွေကိုဆောင်ရွက်နေတယ်။နိုင်ငံတကာယောဂထိန်းချုပ်ရေးဌာနကဇီကာယောဂဖြစ်ပွားသူတူကိုတွေ့ရှိခဲ့တယ်ဆိုပြီးတော့ကျင်ညာပြီးနောက်ပိုင်းမှာပေါ့နော်အခုလိုမျိုးလေစိတ်တွေဘာတွေမှာနိုင်ငံသားတဲ့ဧည့်သည်တွေကိုစတင်ပြီးစစ်ဆေးနေတာပါ။ဟုတ်ပါရဲ့နော်ဒီတိုးတက်လာတဲ့ခေတ်ကြီးမှာယောဂတွေပိုးရလည်းအဆုံးဖြစ်နေတာပေါ့နော်။သူထပ်ပြီးပြောထားတာကဒီဇန်နဝါရီ19ရက်နေ့ကပေါ့နော်။ဒီထိုင်းနိုင်ငံနဲ့မြောက်ပိုင်းတိုင်ပေကနေပြီးတော့တဲ့အလုလာလုတဲ့အမျိုးသားတဦးကိုတောင်ရမ်းနိုင်ငံတကာလေဆိပ်ကိုရောက်ရှိစမှာဖြားနာခြင်းတွေ့ရှိရေးစစ်ဆေးရမှာကလေးတွေကိုအုံနောက်ပျက်စီးစေအောင်ကူးစက်နိုင်တဲ့ဇီကာယောဂပိုးကိုတွေ့ရှိခဲ့တာပေါ့နော်အဲ့ဒါကြောင့်လည်းဒီရန်ကုန်လေဆိပ်မှာကျန်းမာရေးစစ်ဆေးဌာနထံကဒီလိုမျိုးစတင်ပြီးစစ်ဆေးမှုတွေပြုလုပ်နေရလဲဖြစ်ပါတယ်ရှင်ဒီမြန်မာနိုင်ငံကိုလာရောက်တဲ့နိုင်ငံသားတဲ့ဧည့်သည်တွေရန်ကုန်လေဆိပ်ကိုရောက်ရှိရေးဆိုရင်ယောဂပိုးဖြားနာယောဂပိုးနဲ့ပေါ့နော်ဒီဖြားနာခြင်းရှိမရှိအဖျားတိုင်းတာစက်တင်နေတဲ့စစ်ဆေးမှုတွေပြုလုပ်ပြီးတော့အဖျားရှိတဲ့ခီးတဲ့တွေကိုရန်ကုန်လေစိတ်ကုဆတ်စီယုံမှာဆယ်ရက်ကြာဈေးကူတောင်းမှုပေးတယ်ဆိုပြီးတော့ကျမရဲ့စစ်ဆေးဌာနကပြောပြထားတာပါ။ဟုတ်ပါတယ်ဒီကိစ္စကလည်းလုံးသိပါတယ်အခုချိန်မှာမြန်မာနိုင်ငံကဒီနိုင်ငံရေးအပြောင်းလဲကြောင့်ဒီနိုင်ငံဘက်ကကောင်းတဲ့ဘက်ရောက်လာတဲ့အချိန်မှာဒီနိုင်ငံသားတွေဧည့်သည်ဝင်ရောက်မှုကလည်းအရင်မြင့်တက်နေတဲ့အချိန်တွေတခုပေါ့နော်။ဒါကိုလေစိတ်မှာတက်တက်မတ်မတ်မလုပ်ဘူးဆိုလို့ရှိရင်လည်းဒီယောဂပုကကိုယ်နိုင်ငံတွေကိုတနည်းမဟုတ်ဘူးပေါ့နော်ရောက်လာနိုင်တဲ့အချိန်တွေတခုပါ။ဟုတ်ကဲ့ဒါနဲ့ပတ်သက်ပြီးတော့သူပြောထားတာလည်းရှိပါရဲ့ရှင်။ဒီလိုမျိုးအဖျားတိုင်းတာတဲ့စက်တင်နဲ့စစ်တဲ့ယောဂဖို့ရှိမရှိကိုအချက်ပြရဲပေါ့နော်အဖျားမှာ high ဖြစ်နေဆိုရင်တော့ဆယ်ရက်စိတ်ကူတဖို့သဘောတူလာလို့မေးပါရဲတဲ့မတူးဆိုရင်တော့ကိုယ်နိုင်ငံကိုပြန်ခိုင်းနေအဖျားက low ဖြစ်တယ်ဆိုရင်တော့ခွင့်ပြုပေးတယ်ဆိုပြီးသူကပြောတာပါဒီလိုမျိုးအဖျားရှိရလို့ယူဆရတဲ့သူတွေကိုအဖြေအတိအကျထွက်ဖို့တဲ့စစ်ဆေးမှုတွေပြုလုပ်ပြီးတော့စစ်ဆေးမှုတွေတွေးရှိရင်လည်းလာရောက်တဲ့နိုင်ငံအချက်အလက်စတန်ကောက်ယူပြီးတော့စိတ်ချတဲ့ခီးတဲ့ကိုပဲနိုင်ငံတွေကိုဝင်ဝင်ပြုထားတာပါဒါတွေကိုဒါနဲ့ဒါတွေးရှိရတဲ့နိုင်ငံတွေလည်းပြပြထားပါသေးတယ်ဒီယောဂပုဂ္ဂိုလ်တွေ့ရှိပြီးနောက်ပိုင်းမှာပေါ့နော်မော်လာတိုင်းနိုင်ငံအပါအဝင်အာရှနိုင်ငံတွေဖြစ်တဲ့ထိုင်းကမ္ဘောဒီးယားအင်ဒိုနီးရှားမလေးရှားနဲ့ဖိလစ်ပိုင်နိုင်ငံတွေကိုခီးသွားလာခြင်းနဲ့ပတ်သက်ပြီးဂယူးဆိုက်ဖို့ကိုတရုတ်နိုင်ငံကသတိပေးချက်ထုတ်ပြန်ခဲ့တယ်လို့နိုင်ငံတကာယောဂထိန်းချုပ်ရေးဌာနကလည်းမော်လာတိုင်းနိုင်ငံကိုယောဂဘိုးစောင့်ကြည့်ရေးအဆင့်တစ်ဖြစ်နေသတ်မှတ်ခဲ့တာပါဒါပြောရမယ်ဆိုတော့ဒီလက်ရှိပေါ့နော်ဒီလေစိတ်ဒီမှာယောဂဘိုးနဲ့ပတ်သက်ပြီးတော့နိုင်ငံသားတွေဝင်ရောက်မှုကိုသူတို့စစ်ဆေးမှုတွေအတိအကျပြုလုပ်နေရဆိုတော့ပြောပြထားတာပါရှင်အခုအမားတို့နောက်ထပ်သတင်းတစ်ပုဒ်ပေါ့နော်အဲ့ဒါကတော့ဒီ7 day daily ရဲ့စာမျက်နှာ3ပေါ့နော်စာမျက်နှာ3ကသတင်းနိုင်ကျင်းပြဿနာကိုတဲ့အစိုးရတစ်စီမံခန့်ခွဲမှုပေါ်မူတည်ရယ်ဆိုပြီးနိုင်ကျင်းရေးဆိုင်တဲ့သူတွေပြောဆိုထားတာပါအစိုးရတစ်လက်ထက်မှာစီမံခန့်ခွဲမှုအားနည်းလို့ရှိရင်တဲ့နိုင်ငံရေးအကျဉ်းသားပြဿနာကဆက်လက်ရှိနေနိုင်တယ်ဆိုပြီးတော့နိုင်ငံရေးအကျဉ်းသားဆောင်ရွက်သူတွေကပြောဆိုထားတာပါဒါပေမဲ့ NLD ကလည်းသူဒီဘိုးကော်မတီတွေတချို့ပြောဆိုထားတာရှိတယ်ပေါ့နော်ဒီနိုင်ငံရေးသူတို့တက်တဲ့အချိန်မှာနိုင်ငံရေးအကျဉ်းသားတွေလုံးဝမရှိဘူးသူတို့ပထမဆုံးလှုပ်ဆောင်သွားမယ်ဆိုပြီးပြောဆိုချက်တွေတော့ရှိတယ်။ဒါပေမဲ့ဒီနိုင်ငံရေးရေးဆောင်ရွက်သူတွေကတော့လည်းစီမံခန့်ခွဲမှုအပိုင်းအားနည်းမယ်ဆိုရင်တော့ဒီဟာရဆက်ရှိနေနိုင်သေးရဲ့ဆိုပြီးဒီသတင်းကိုဒီမှာပြောဆိုထားတာပါ။အစိုးရတက်လက်ထက်မှာတဲ့ရခိုင်အစိုးရကဖမ်းဆီးထိန်းသိမ်းခံနိုင်ငံရေးအကျဉ်းသားတွေကိုတဲ့လွှတ်ပေးနိုင်ခြင်းရှိပေမဲ့ပေါ့နော်။နိုင်ငံရေးပြစ်မှုလို့သတ်မှတ်ထားတဲ့ပုံမှတ်တွေနဲ့ဖမ်းဆီးအရေးယူမှုဆက်လက်ရှိနိုင်မရှိနိုင်ကတော့စောင့်ကြည့်ရမှာဖြစ်ပါတယ်တဲ့။လွတ်ပေးမယ်ဆိုပေမဲ့ထပ်ပြီးတော့ရေးယူမှုရှိမရှိဆိုတာတော့ပြန်လည်စောင့်ကြည့်မယ်လို့ပြောဆိုထားတာပါ။ဒီမှာပေါ့နော်နိုင်ငံရေးအကျဉ်းသားများကုညီဆောက်ရှောက်ရေးအသင်း AAPP ကတွဲဖက်အတွေ့အမှုဥပိုလ်ကြီးကပြောထားတာကအစိုးရတည့်ရဲ့လုတ်ပိုင်ခွင့်ဘယ်လောက်ရှိမလဲပေါ်မူတည်နေပါတယ်တဲ့။လုတ်ပိုင်ခွင့်နဲ့စီမံခန့်ခွဲမှုမရှိရင်ဒီပြဿနာကဆက်ဖြစ်နေအောင်မှာပါပဲဆိုပြီးတော့ဒီမှာပြောဆိုထားပါတယ်။ဒီအစိုးရတည့်ကဒီသူ့အနေနဲ့ဒီနိုင်ငံရေးအကျဉ်းသားတွေလွတ်ပေးမယ်လို့ပြောဆိုမှုတွေရှိပေမဲ့နိုင်ငံရေးအကျဉ်းသားတွေဘက်ကတော့
ဆက်လက်စောင့်ကြည့်အောင်မယ်ဆိုတဲ့အနေအထားတစ်ခုပေါ့နော်ဟုတ်ပါတယ်နိုင်ငံရေးကျင်းသားတွေကိုတီဇဲဥပဒေနဲ့ဖမ်းဆီးပြီးတော့ပြည်ထဲရေးနဲ့ကာကွယ်ရေးတို့ကအေးအေးယူမှုတွေပြုလုပ်နေကြတဲ့အစိုးရအနေဖြင့်ရင်းအကျင်းသားတွေမရှိရေးလုပ်ငန်းစဉ်နဲ့အဆိုပါဌာနတစ်ခုရဲ့ညှိနှိုင်းဆောင်ရွက်မှုပေါ်မူတည်တယ်ဆိုပြီးတော့လည်းပြောဆိုမှုတွေရှိနေပါတယ်။လက်ရှိမှာတော့နိုင်ငံရေးကျင်းသားနောက်ဖမ်းဆီးအေးအေးယူခံနေရတဲ့ပုံမှန်တွေကပေါ့နော်ဒီအေးအေးယူနေကြပုံမှန်တွေပါပဲ။ငါငါခါခွေငါညာပုံမှန်ဆက်ရှိလို့နဲ့တီဇဲဥပဒေပုံမှန်တွေနဲ့ပေါ့နော်သူတို့အေးအေးယူမှုတွေဆက်ရှိနေရလည်းဖြစ်ပါတယ်။အခုဒီအစိုးရတက်လက်ထက်မှာတော့ဘလို့ရေးယူမူလာမလဲတော့မသိဘူးเนาะအစိုးရဟောင်းလက်ထက်မှာတော့အရေးယူတဲ့ဟာတွေကိုထက်ဆင့်ထက်တိုးအမှုဖွင့်ပြီးတော့အရေးယူတာတွေတော့ရှိနေတယ်။ဟိုရက်ကမှဒီ100ကျော်လောက်ကိုပေါ့เนาะတစ်ချက်ပြန်လှုပ်ပြီးတဲ့အနေအထားရှိပါတယ်။အဲ့ဒီမှာတော့ចောင်းသားတွေမပါလာသေးပါဘူးเนาะဟုတ်ပါတယ်။ဒီမှာပြောထားတာတစ်ခုရှိပါတယ်။နိုင်ငံရေးကျင်းသားတွေကိုတဲ့အတိတ်ပဲဖွဲ့ဆိုချက်ဥပဒေပြဋ္ဌာန်းပြီးရင်တော့တဲ့ဥပဒေနဲ့ကာကွယ်ပေးလိုက်နိုင်တာကပြည်ထရေးတို့ကာကွယ်ရေးတို့လည်းဥပဒေအတိုင်းလုပ်ရတော့မှာပေါ့ဆိုပြီးတော့ဒီမှာစွတ်တော်ပေါ့နော်တရားလွတ်တော်ရှေ့နေပြည်သူလွတ်တော်အမတ်ဦးသိမ့်ညွန့်ကပြောဆိုထားတာဖြစ်ပါတယ်ရှင်။ဒါကတော့ဒီနိုင်ငံအနေနဲ့ပတ်သက်ပြီးတော့သူကပြောထားတာပေါ့နော်။ဟုတ်ပါတယ်။လက်ရှိအချိန်မှာဆိုရင်ဒီအကျဉ်းထောင်နေတဲ့မှာကြောက်ရွံ့နေတဲ့နိုင်ငံအကျဉ်းသားကတရားကြော်ကြံပြီးတော့ဒီလက်ရှိမှာအမှုရင်ဆိုင်နေရတရားရင်ဆိုင်နေရတဲ့နိုင်ငံအကျဉ်းသား400ကျော်လည်းရှိပါတယ်ရှင်။ဟုတ်ပါတယ်။အခုဒီနိုင်ငံအကျဉ်းသား480ကျော်ပေါ့နော်။ရှိနေသေးတယ်ဆိုပြီးတော့လည်းဒီမှာငွေကြေးနာများအဖွဲ့ကထုတ်ပြန်ထားရတယ်ရှိပါတယ်နောက်တစ်ခုကတော့ဒီဟိုပေါ့ညီမတို့ဒီပြစ်မှုနဲ့ပတ်သက်တဲ့သတင်းလေးပေါ့နော်ညီမဒီ11သတင်းစာမှာပါတယ်ရှင်ဒါလေးကိုညီမတစ်ချက်ဖတ်ပြချင်တာပါစာမျက်နှာ73ပါပေါ့နော်ရန်ကုန်တောင်ပိုင်းခရိုင်နဲ့မြောက်ပိုင်းခရိုင်အတွင်းမိုက်ကြီးခွဲလူရက်မူးယစ်စီဝါရောင်းတဲ့ရဲဘက်ပြည်တရခံပြီးနှစ်ဦးကိုရဲတပ်ဖွဲ့ဝင်တွေကတနက်နေ့ပြစ်ခတ်ဖမ်းဆီးတဲ့အကြောင်းကိုဒီရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကနေပြောထားတာပါဇန်နဝါရီလ24ရက်နေ့နဲ့တနအိခွဲမှာဒီရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ရုံးကတပ်ဖွဲ့ဝင်တွေကရှိပီတာမြို့နယ်19မြင်းဆောင်49ရက်ကွယ်တဲ့ခြေရီလမ်းမှာရှိတဲ့လူစိုးလူမိုက်ခေါင်းဆောင်ကျော်ဝင်းစိန်နဲ့သူ့ရဲ့တပည့်ငှပြောသည်ကိုတဲ့အိမ်မှာဝင်ရောက်ပြီးတော့ဖမ်းဆီးခဲ့တာပါဒီလိုဖမ်းဆီးတဲ့အခါမှာကျော်ဝင်းစိန်ကအဖမ်းမခံဘဲနဲ့ရဲတပ်ဖွဲ့ဝင်တွေကိုဆဲဆိုချိန်ပေါင်းပြီးတော့လက်ထဲမှာဓားကင်ဆောင်ပြီးတော့ဗောနော်သူကခုခံပြင်ဆင်တာကြောင့်တဲ့ပိတ်ဆို့ထားတဲ့ရဲတပ်ဖွဲ့ဝင်တွေကpent action လို့ခေါ်တဲ့တနက်နဲ့သူကအိမ်ပေါ်တဲ့ပြင်းပောက်ကိုပြစ်ခတ်ခဲ့တာပါဟုတ်ဒါမှမဟုတ်အဲ့တော့မှာတဲ့ကျော်ဝင်းစိန်ကတော့နေအတွင်းကဓာတ်နဲ့ဆက်လက်ခုခံရန်ပြင်ဆင်ပြီးတော့ရဲတပ်ဖွဲ့ဝင်တွေကိုစိန်ခေါ်ပြီးတော့အိမ်အောက်ကိုဆင်လာတာကြောင့်လည်းရဲတပ်ဖွဲ့ဝင်တွေက38ဗို့6လုံးပြူတနက်နဲ့နေအတွင်းကိုဆက်လက်ပြစ်ခတ်ခဲ့တယ်ဒီလိုမျိုးပေါ့နော်တနက်နဲ့ပြစ်မှာပဲတဲ့လူမိုက်ကျော်ဝင်းစိန်ကနေပြီးတော့ဓာတ်ချပြီးတော့အဖမ်းခံခဲ့တာပါဟုတ်ပါဒါကတော့အဲ့ရှိမှသူနဲ့အတူပါလာတဲ့တရခံကလည်းဟုတ်ကဲ့ရဲတပ်ဖွဲ့ဝင်တွေဒါနဲ့ခုတ်တဲ့ပြစ်မှုတွေလည်းရှိခဲ့တယ်ဆိုတော့အခုတချိန်မှာတော့ရဲတွေဘက်ကကာကွယ်ယူရဲ့အနေနဲ့ပြစ်ခတ်ဖမ်းဆီးမှုတွေလုပ်ခဲ့တာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ဟုတ်ကဲ့နောက်ထပ်ပေါ့နော်အခုသတင်းလေးတွေပြီးသွားပြီဆိုတော့ဒီကတ်တွန်းအစီအစဉ်လေးနဲ့ပြေးလိုက်ပါမယ်ရှင့်ဒီစံတော်ချိန်ကကတ်တွန်းပေါ့နော်မာရီဝီထားတာကစာမျက်နှာပတ်လောက်လေစာမျက်နှာ16မှာပါတယ်ကတ်တွန်းလေးပါဟုတ်နော်ဒီမှာလွတ်တော်အမတ်လို့လည်းသုံးလို့မရဘူးနော်ဒါကောင်းပေါင်းနဲ့ဆိုလို့ရှိရင်တော့ဘယ်သူဖြစ်မလဲတော့ဒီမှာသူရေးထားတာတော့ငါမကောင်းဝင်နဲ့ငါအကြောင်းရေးရေးရေးဆိုပြီးတော့ပြောထားပါဗျ။ဒီမှာတစ်ဖက်ကတော့ဒီကတ်တွန်းဆရာလို့ထင်ရတယ်။ကတ်တွန်းလွယ်အိတ်ကိုလွယ်ထားတယ်။သူကတော့ဟုတ်ကဲ့တက်ထက်ကြီးပါပဲခင်ဗျာဆိုပြီးတော့ဒီမှာစာမူတွေတက်ထက်လိုက်ကြီးပေါ့နော်။အဲ့ဒါကတော့ဒီအရင်တော့မင်းတို့မင်းလက်ထက်တုံးကပေါ့နော်။ဒီငါမကောင်းအကြောင်းငါမကောင်းရင်ငါအကြောင်းရေးဆိုပြီးတော့ပြောခဲ့တယ်ပေါ့နော်။အဲ့ဒါကတော့ကတ်တွန်းဆရာမင်းထက်လူကဒီတယောပြီးတော့ရေးသားထားတာဖြစ်ပါတယ်ရှင်မကောင်းကြောင်းသာရေးရမယ်ဆိုရင်တထက်ကြီးတွေပဲအများကြီးဆိုတဲ့အကြောင်းပြောထားပါဘောနော်ဒါပေမဲ့တထက်ကြီးရေးပြင်မယ်လေဒါယူဆိုင်ချင်ပါလေခင်ယူဆိုင်ကြတာပေါ့နော်ဟုတ်ပါတယ်ဟုတ်ကဲ့ပါဒီကတွန်းလေးနဲ့ပဲဒီနေ့ထွက်ရှိလာတဲ့သတင်းစာတွေပေါ့ကစိတ်ဝင်စားပွဲရာသတင်းတွေကိုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုဒီမှာပဲရန်လာလိုက်ပါတယ်ရှင်ဒီ VP ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်